PNC Limited ကို Mr. Johara နဲ့ဒေါခင်ငယ်အေးတို့က1953ခုနှစ်မှာတည်ထောင်ခဲ့ပြီး1996ခုနှစ်မှာတော့ T.T.A.S Co Limited အဖြစ်သို့ပြောင်းလဲခဲ့ပါတယ်Toyota Aye Sons Ltd ရုံချုပ်ကတော့ပလဲခွန်တို့ရဲ့မဆောင်ထုတ်ကဘာအေးဖျားလန်ဗဟန်းမြို့နယ်မှာတည်ရှိပြီးကားအစ်မများရောင်းချခြင်းကားထိုင်းသိမ်းပြပြင်ပေးခြင်းနဲ့ကားပုံပစ္စည်းအစစ်မှန်တွေကိုရောင်းချပေးနေတဲ့ဝန်ဆောင်မှုတွေလည်းရှိပါတယ် Toyota Aye Sons Ltd ရဲ့ဗော်ရီယန်ပိတ်စင်တာကတော့အမှတ်85မင်းအီယာလန်နဲ့တန်လွင်လန်ကြောင်းရွှေတန်လင်းစမှုဆောင်နှိုင်းတရားမြို့နယ်မှာရှိပြီးအရေးအသွေးအကောင်းဆုံးသောကားစိတ်ဗော်ရီဝန်ဆောင်မှုတွေနဲ့ဒီမတော်တဆအထူးကဲ့မှုတွေအတွက်ပါဆောင်ရွက်ပေးနေပါတယ်မြန်မာနိုင်ငံမှာယုံကြည်စိတ်ချရပြီးဂုဏ်သိက္ခာကြီးမာတယ်အယောင်အုပ်စုတစုဖြစ်လာဖို့အတွက်စိန်ခေါ်မှုတွေနဲ့အတူစူးစမ်းရှေ့ဆက်နေမယ်တိုတာအီယန်ဆန်